ဟုတ်မင်းကလေးလိုပဲနေခဲ့တာဆိုရင်အရှိင်းနဲ့သူအရှိင်းနဲ့နေခဲ့တာအရှိင်းကိုမကောက်ထားဘူးသူကောက်ထားတယ်နွန်နာခံနဲ့အင်းတော်ကြားတဲ့နှစ်နှစ်အရင်လေးနှစ်ရှိပါရဲ့နော်အင်းတော်ကြားတဲ့အရှိင်းနှစ်နှစ်ဆိုလို့ရှိရင်လေဒီဖက်နှက်ကနေစပြီးခြေစုံကောင်းဆုံးကိုပဲကုန်လုံးလုပ်ပြရသူညီမလေးတယောက်လိုတမလေးတယောက်လိုပဲကွာအဲ့လိုဟိုသူကကြထမင်းချက်တယ်ကွာဆိုတော့ထမင်းချက်တယ်ဆိုတော့သူကနမေခဲခံတာကိုကဇီးသွားအဘာဘာဘာလောက်ကအကုန်လုံးလုပ်ပြထားပြီးတော့မှသူကလှုပ်အဲ့လိုအပြင်သွားမယ်အလုပ်သွားမယ်ဆိုလို့အဲ့လိုသူဝေစာမိဘူးတိုက်ရှော့ဖို့အကုန်လုံးလုပ်ဘာနဲ့ဘာနဲ့တွဲဝဲတော့ဘယ်ဖက်နှက်ကိုစီးတော့ဘယ်ရှိေးကိုသုံးတော့အဲ့လိုလုပ်ပေးထားတာမင်းကလေးတယောက်လိုနေခဲ့ခြင်းတော့လေပြုတ်ပြုတ်ပြောင်ပြောင်နုံနဲ့နှောင်းနှောင်းလေးနေခဲ့တယ်ရသူ့ဘုံမှာကိုကချစ်သူပြောင်းနေလက်ခံလိုက်တော့ဘလို့ပြည့်ကြရရနေနေရှိရခွာဟိုဘလို့စိတ်နဲ့ခန္ဓာမကက်တယ်လို့ပဲစိတ်ကယောက်ျားလေးစိတ်ခန္ဓာမင်းကလေးရဲ့ခန္ဓာကိုဆိုသူများရဲ့အမြင်မှလည်းအဆင်ပြေဘူးအဲ့တော့ကိုရဲ့ခန္ဓာမှုမှလည်းအဆင်မပြေဘူးကိုကောင်မလေးသူများကြည့်မကြိုက်တော့တာပြောဒါကိုရဲ့အပိုင်ဖြစ်သွားပြီလေဟိုစတွဲခါစံတော့တော့တငယ်ချင်းမလို့လို့ဘာလို့လို့အဲ့လိုမျိုးပုံစံလေးတွဲခဲ့တာအင်းတော်ကြသွားပြီဆိုတော့ပြီးတော့သူကလည်းကိုယ်တရားဝင်သူ့ရဲ့ချစ်သူဖြစ်လက်ခံတော့အဲ့အင်းတော်ကြတဲ့အချိန်မှာပဲဆက်လက်ခံသွားတယ်ပေါ့အာကျွန်တော်နာမည်ကတော့ကျွန်းခန့်လို့ခေါ်တယ်ခင်ဗျာဟုတ်ကျွန်မနာမည်ကီတီယောင်ပါဟုတ်ဟုတ်အင်းတော်တတန်းတော့၄နှစ်ကျော်သွားပြီခင်ဗျာဟုတ်ကဲ့ relationship ကတော့ friendship ပုံစံနဲ့ပဲတွားခဲ့တာခင်ဗျာ senior junior ပေါ့ကျွန်တော်ကသူ့ရဲ့ senior ပေါ့နော်ကျွန်တော် junior လေးပေါ့အဲ့လိုကနေပြီးတော့မှစကားပြောရင်ရင်းနှီးသွားတာပေါ့ဟုတ်ကျွန်တော် final year မှာတော့ first year ကွာ first year ဆိုတော့ကျွန်တော်ကသူ့တွားပြီးတွက်ဆာလာမေးရနော်ဆာလာမေးနဲ့မှကျွန်တော်ပြန်ပြန်ပြောရင်းနဲ့မှအဲ့မှရင်းနှီးသွားတာအဲ့ကနေပြီးစသွားတာပေါ့ဟို relationship ရဲ့လို့တည်တိုင်းအဖြေပေးလိုက်တာလည်းမရှိဘူးဒါပေမဲ့ तू ကြိုက်တယ်လည်းကိုတည်တယ်ကိုကြိုက်တယ်လည်း तू တည်ရယ်ကွာအဲ့လို give side ပေးတယ်အဲ့လိုမြဲတာမဟုတ်အဲ့လိုမျိုးအဲ့ကနေပြီးတော့မှနော်ချစ်သူချစ်တယ်လည်းမပြောမိပါဘူးမပြောမိပါဘူးဒီတိုင်းအလဲခေါ်သွားတာအိမ်တော်ကြားတဲ့အထိကအလဲခေါ်သွားတာအိမ်ကအလဲခေါ်သွားတာတငယ်ချင်းပုံစံမျိုးပဲအလဲခေါ်သွားရင်းနဲ့မှအဲ့တော့ကျွန်တော်တက်ကူတက်နေအောင်ရှေ့ဆိုရင်ရှေ့ကြီးနဲ့ကွာအိမ်လည်းတငယ်ချင်းပဲပေါ့တငယ်ချင်းပြီးတော့မှဟုတ်ပါဗောတိသွားတာဗောနသူတို့ကလူပြောတွေပါတိုင်ရင်းနဲ့မှတိသွားတာအဲကြောင့်မတော်လဲငုံနေဟုတ်တယ်လို့ကြိုက်နေရလို့မိကလေးချင်းပဲဗောနော်ငယ်လေးကတော့ယောက်ျားလေးစိတ်ရှိရလို့တိရဒါပေမဲ့6တန်းနှစ်လောက်ထိပဲယောက်ျားလေးလိုမျိုးနော်အဲနေပွဲရပြီးရဒီကမိကလေးလိုပဲနေသွားတာနေပြီးတော့မှသူ့အလေခေါ်သွားတာအလေခေါ်ရင်းနဲ့မှဟုတ်ပါဗောသူတို့ကအမှန်အလေခေါ်ကနှစ်ပတ်လို့ခေါ်နော်နှစ်ပတ်ကနှစ်လားကျော်သုံးလားနေပါလောက်ကြာသွားတာကြာသွားတော့သူတို့ကလည်းစိတ်ပူပြီးတော့ဖုန်းလေးဆက်သွားလဲအကြောက်တွေလုံပြီးစက်တွေပိတ်တာစက်တွေပိတ်ထားရင်လည်းအမလူပြောတွေပါတိုင်နေသူတို့အမတယောက်ကလည်းနည်းတိတယ်အဲ့ NGBT ဘိုင်းကြီးပါတိတော့မှဟုတ်တယ်သူတို့ကအဲ့လိုအလိုဆိုသူတို့ဘက်ကပြောတော့မှဒီဘက်ကလည်းလှမ်းမိအဲ့လိုအလိုလားဆိုတော့သူကလည်းငိုတော့ဟုတ်တယ်လို့ကြိုက်နေရပေါ့အဲ့လိုမျိုးဝင်ခံလိုက်တာပေါ့နော်အဲ့ရနေပြီးတော့မှပဲတိသွားတာတိရနေပြီးတော့မှပဲတွေ့တိဆိုတမ်းမိအိမ်တော့ကြာတာပါပဲနော်အဲ့လိုဖြတ်တာတော့ပါတော့ဖြစ်တယ်ပေါ့နော်ခြေထဲမှာအခက်ခဲတော့အများကြီးကြုံလိုက်တယ်ဟိုအိမ်ကျွန်တော်အိမ်ဘက်ကကြာလဲမိကလေးလိုနေရနေမဒီလိုရုတ်တက်ကြီးပြောင်းနေပြောင်းနေတဲ့ချိန်မှာချက်ချင်းကြီးအဲ့လိုမျိုးလုပ်တယ်ပေါ့နော်သူတို့အိမ်ဘက်ကကြာလုံးဝ surprise ဖြစ်သွားတယ် surprise ဖြစ်ရနေပြီးတော့မှလုံးဝခွဲရနော်ခွဲရသူ့လည်းနေပြန်ခေါ်ရတော့ကျွန်တော်လည်းရန်ကုန်တက်မခံတော့ဘူးပေါ့ကျွန်တော်လည်းနေဘက်ကဆိုရန်ကုန်တက်မခံတော့အဲ့နေမှာသူကလည်းပြည့်မှမှာဓာိုက်ပါနဲ့လှီးပြတာအဲ့လှီးပြတာအဲ့လိုအဲ့ရနေပြီးတော့စသွားတာအဲ့ရနေပြီးတော့ပဲနော်အတူတူစနေပြတာအဲ့ရနေစမှတ်တာပဲရှင်မယ်နော်အဟုတ်မိကလေးလိုပဲနေခဲ့တာဆိုရင်အရှိင်းနဲ့သူ့အရှိင်းနဲ့နေခဲ့တာရှိ ਉਹ မကောက်ထားတယ်သူကောက်ထားတယ်စိတ်ခံစားချက်လဲဆိုတော့အရင်ဆုံးပြောရမယ်ဆိုရင်တော့ဒီ LGBT မှာဆိုတာကအန်ဆိုတာလက်စပီယန်ကွာလက်စပီယန်မှာဟိုမှာနှစ်မျိုးရှိသေးတယ်တာရှီနဲ့နီကိုနဲ့ပြန်ရှိရပေါ့အဲ့ဒီအချိန်မှာတော့ကျွန်တော်ကတာရှီတိုက်ကွာသူကနီကိုတိုက်ပေါ့အဲ့လိုကနေပြီးတော့မှတယောက်တစ်ယောက်စိတ်ဝင်စားတယ်ဒီ trans အဖြစ်မပြောင်းလဲခင်တွန်မအဖြစ်မပြောင်းလဲခင်မှာလဲဟိုကအဲ့လိုမျိုးရှိသေးပေါ့နော် LGBT ကနည်းနည်းတော့ရှိရရှုပ်ပြရှင်းရှိရကွာနည်းနည်းတော့ရှုပ်တယ်အဲ့ဒီကဟိုကသူ့ဘုံမှာအမားတယောက်လိုညီမလေးတယောက်လိုသူ့ဘုံမှာဂရုစိုက်ပြီးကိုသူ့ရဲ့အမားတယောက်လိုအမီတယောက်လိုပေါ့သူကကြတော့လေသူ့ကိုမွေးပြီးတော့သုံးလသားမှလည်းသူ့ရဲ့မိခင်ဆုံးမသွားတယ်ဆုံးမသွားတော့ဟိုသူ့ရဲ့အတော်ဖြစ်သူအားလို့သူ့ပြန်မွေးစားလိုက်တာပေါ့နော်အဲ့လိုပြန်မွေးစားတယ်မွေးစားရင်မိခင်မေတ္တာရလုံးလုံးတော့မရှိဘူးပြီးကလေးကိုကျွန်တော်စားကြိုက်ကလေးကသူတို့အိမ်ကြီးပါတွားလဲတယ်တွားလဲရှင်မှာဆိုလို့ရှိရင်လည်းတွားလဲစေရှင်မှာမိကလေးပုံစံနဲ့ပဲသူတို့အိမ်ဘက်ကလည်းမိကလေးလိုပဲတည်ခဲ့တာမိကလေးလိုပဲတည်ပြီးတော့မှတွားလဲရှင်မှာကလေးပေါ်မှာပေါ့နော်ဂယူးမဆိုင်မို့ဂယူးဆိုင်တယ်ဒါပေမဲ့ဟိုကျွန်တော်ဆိုလို့ရှိရင်မိခင်နဲ့ရေဦးမကွာနေခဲ့ရတယ်အဲ့ချိန်မှာ view site မှုမျိုးမဟုတ်ဘူးပေါ့နော်အဲ့ချိန်မှာကျွန်တော်သူ့ဘောမှာပူပူပြီးမေတ္တာတက်ဝင်တယ်တနာလဲတနာရယ်ကိုညီမလေးတယောက်လိုအဲ့လိုမျိုးပဲရှင်းနေခဲ့တာအဲ့လိုရှင်းနေခဲ့တာလေပေါ့အဲ့လိုရှင်းနေရနေပြီးတော့မှတယောက်တော့ချစ်တယ်ဒါမဲ့ဟိုဘယ်လိုမလဲဟိုတမီးကြီးတော်လို့ relationship မျိုးမဟုတ်ဘူးကွာတငယ်ချင်းလို့ညီမလိုအမီတယောက်လိုအဲ့လိုမျိုးပဲချစ်ခဲ့တာဆိုင်ကကိုပဲပေါ့နော်ကိုပဲမမကြီးဥဆောင်တာတော့ကအဲ့လိုကနေပြရတော့ပဲလေသူ့မှာအရင်အိတ်ရှိရဆိုတာကျွန်တော်သိသွားတာအရင်အိတ်ရှိရပေါ့နော်အဲ့လိုအဲ့လိုသူ့ကြောင့်လည်းအများတန်းငိုခဲ့ရတယ်အဲ့လိုဟိုသူ့ရဲ့နေရာကိုခံစားကြည့်ရချစ်သူတယောက်လိုသူထားခဲ့တော့လေချစ်သူကနေပြနွေးထွေးမှုမရှိဘူးဟိုမိသားစုရဲ့ဆိုလို့လို့ရှိရင်လည်းမိခင်နဲ့မတူးလေနော်ဖေအုပ်ချုပ်မှုနဲ့မေအုပ်ချုပ်မှုနဲ့လည်းမတူးကွာမေဆိုတာကတော့စိုးစီကောင်းပြီးပြီဟိုဘလိုပဲဖြစ်ဖြစ်ကျမိုက်လိုဝှက်ထားမှာကွာဒီရမလားမိခင်မေတ္တာအပြည့်ဝပေးမှာအဲ့လိုမျိုးမှာသူ့ဘောမှာအဲ့လိုမျိုးလေးဆိုအဲ့လိုကိုနဲ့တည့်ရချင်းမှာကိုကဟိုဘောနော်
ตู้บ่มาตู้สิมาไม่ย่าได้ยาริอ่ะกูอ่ะเบี้ยหมีนี่ภิ้วปี้ฉินละเด้กูนี่ดาตองวินเนี่ยกะลีโหเลยตัวละกูเนี่ยเมซะเปียวเนาะยันซะผิดอ่ะเนาะตู้เนี่ยตังเงินจีนอะตวยกูอ่ะยังเฟซบุ๊กมาซะฟีเจอร์โฟโต้เลยดูเลยยาลิอะไรเตียนน่ะกูอ่ะหนีภิ้วตู้ตังเงินจีนอะตวยตีนย่ามาลายันตุ้ยย่ากูอ่ะเลยไม่คันเปลี่ยนยันตุ้ยย่าไอ้ตรงอ่ะซวาละตะอ่ะเอลโลอ่ะหนีบีนะบาย relationship ရှိရပဲတိရင်းနဲ့မှမခံချင်းกว่าတိရမလားဘယ်လိုပြောမလဲကိုယ်လည်းမပိုင်ဘူးဒါပေမဲ့ကိုယ့်ရဲ့ပိုင်ဆိုင်မှုလည်းမဟုတ်တခြားသူရဲ့ပိုင်ဆိုင်မှုဒါပေမဲ့သူ့ပေါ်မှာအဲ့ဒီမေတ္တာပြန်မပေးရကောင်းလားဆိုပြီးတော့အလိုလိုတိရမလားစိတ်အဆင်မပြေမှုတွေရှိရပေါ့နော်အဲ့ရနေပြီးတော့ပဲသူပြောလိုက်တာပြောရတဲ့ဆိုတာအဲသူနဲ့တွဲနေပြီးစိတ်ဆင်းရဲမဲ့အစားပေါ့နော်အမားနဲ့စကားပြောနေပြီးတော့စိတ်ချမ်းသာမှုကိုမလိုချင်ဘူးလားတို့ပါတို့ပါအဲ့လိုလေးတွေပေါ့အဲ့လိုကနေစရတာပေါ့နော်နာခံနဲ့အင်းတော်ကြားတဲ့နှစ်နှစ်အရင်လေးနှစ်ရှိပါရဲ့နော်အင်းတော်ကြားတဲ့အရှိနှစ်နှစ်ဆိုလို့ရှိရင်လေဒီခဏကနေစပြီးခြေစုံကောင်းဆုံးကိုပဲအကုန်လုံးလုပ်ပြရသူညီမလေးတယောက်လိုတမလေးတယောက်လိုပဲကွာအဲ့လိုဟိုသူကကြထမင်းချက်တယ်ကွာဆိုတာထမင်းချက်တယ်ဆိုတော့သူကနမေခဲခံတာကိုကဇီးသွားအဲဘာဘာဘာလောက်ကအကုန်လုံးလုပ်ပြထားပြီးတော့သူကလုပ်အဲ့လိုအပြင်းသွားမယ်အလုပ်သွားမယ်ဆိုလေအဲ့လိုသူဝေစာမိဘူးတိုက်ရှော့ဖို့အကုန်လုံးလုပ်ဘာနဲ့ဘာနဲ့တွဲဝင်းတော့ဘယ်ဖက်နက်ကိုစီးတော့ဘယ်ရှေးကိုသုံးတော့အဲ့လိုလုပ်ပြထားတာအဲ့လိုနှစ်နှစ်လောက်ထိနော်ငါဘက်မှာသူများတွေပြောတော့အဲ့သူကပြောကြပါတော့နော်ဘယ်လိုလဲဆိုတော့တော်မိုင်းတယောက်ကမင်းကလေးတယောက်ကိုရာဖို့အဲ့လိုထိလှုပ်ဖို့လိုလားအဲ့လိုမျိုးလှုပ်ပြီးမှညီနိုးပေါ်မှာသူကချစ်တာလားဆိုတော့ကိုယ်လည်းနဲ့စိုက်ကိုဝင်တာပေါ့အစိုးရတဲ့သူကကိုချစ်တာလားမချစ်တာလဲမသိမကွဲအဲ့လိုမျိုးကိုကချစ်တယ်သူပြောလဲချစ်လားမင်းအောင်မှဗာလဲဗာလဲလက်ပြမိုးလားအဲ့လိုလေးပဲဖြေရကျန်တာမပြောဘူးချစ်ရင်ချစ်တယ်ပြောမချစ်မချစ်ဘူးပြောမချစ်ဘူးဆိုလဲနောက်ဆုံးကောင်အောင်ချစ်တယ်ဆိုလဲရှေ့ဆက်ရအောင်အဲ့လိုမျိုးလဲအဲ့ဟာပြောကြတာအတိအမကုမာလေးဟိုစတဝဝနဲ့ရှေ့သွားတော့မှလို့နောက်သွားတော့မှလို့တော့ပဲမိဘလေးတီလေးတီသွားခွဲတယ်ခေါ်သူ့မိကြီးရဲ့နေငါနဲ့နေချင်တာတိချလားငါ့ကိုချစ်လားမချစ်ဘူးလားပြောပုံမလင်းလင်းပြောဆိုတော့အဲ့ခါကျတော့အင်းဆိုရင်တော့နေခဲ့တော့လို့ငေါ့ညဝေးရတော့မှလို့မိဘတွေကခွဲနေပြီအဲ့ခါကျမှသူကထားပြီးတော့ဘာလို့ရမှလဲအဲဘာလို့ကမှလဲဆိုတော့ကိုရင်ကိုပြောပေါ့လို့ပါဆိုမိဘလိုပဲဖြစ်ဖြစ်မိကလေးချင်းကြိုက်တယ်ဆိုမှလည်းသူ့ဘက်ကမိန်းမဲလေသူ့ဘက်ကမိန်းမဲဆိုအဲ့မှသူကနေပြောတော့မှသူတို့အဖေပါပဲနော်ရုပ်ပြရလေအဖေတောင်းနေနေပေါ့နော်သူရဲ့စိတ်ချမ်းသာမှုပဲဦးစားပေးမယ်ငါတမီးလေးစိတ်ချမ်းသာပြီးရောဆိုပြီးတော့မှခွင့်ပြုလိုက်တာခွင့်ပြုလိုက်တော့မှသူတို့အဖေပဲလှမ်းပြီးအိမ်ကိုလှမ်းပြောပြရအိမ်ကိုလှမ်းပြောပြီးတော့မှတူတူနေဖို့ခွင့်ပြုလိုက်တာအဲ့လိုမျိုးမထားဘူးဗျဟိုဟာဖိုင်နယ်ပြီးရဲ့ထီနော်မင်းကလေးရင်းနေပဲတွဲတာအရှိမလည်းတွဲခဲ့တဲ့လူတွေကောင်မှလည်းမင်းကလေးတွေပဲဟုတ်ဘယ်လိုမျိုးဝေဖန်တိုက်ခိုက်လဲဆိုတော့အစဆုံးတွဲကစားတော့ကတော့မင်းကလေးပုံစံအချင်းချင်းဆိုတော့အပြင်တွဲသွားလဲတငယ်ချင်းလို့လို့အဲ့လိုပုံစံလေးဆိုညီမလို့ဆိုဘယ်သူမှမစားဘူးသူတို့ကြာကြာကြီးရလို့ဟိုအကြည့်ရအကြည့်ရဆာမခံခဲ့ရဘူးကွာအဲ့လိုသူညှိကုန်မှမတဲ့တွားရင်တော့မှအော်ဒါသူ့ရဲ့တငယ်ချင်းပဲကျွန်တော်ပတ်ဝန်းကျင်သွားလဲသူကကိုယ့်ရဲ့တငယ်ချင်းပဲအဲ့လိုမျိုးအဲ့လိုကနေပြီးနှစ်ယောက်တူတူနေလိုက်တော့အဲ့လိုမျိုးပဲတွားပေးမယ်လေပဲကိုယ့်ရဲ့စိတ်ကယောက်ျားလေးစိတ်လေးမတူဘူးကွာမင်းကလေးတယောက်လိုနေခဲ့ခြင်းတော့ကလည်းပြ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 နုံနေနှောင်းလေးနေခဲ့တယ်ကျတ်သူ့ပေါ်မှာကိုကချစ်သူပြောင်းနေလက်ခံလိုက်တော့ဘလို့ဖြစ်ဖြစ်ကြာရရနေနေရှိရကွာဟိုဘလို့စိတ်နဲ့ခန္ဓာမကက်တလို့ပဲစိတ်ကယောက်ျားလေးစိတ်ခန္ဓာမင်းကလေးခန္ဓာကိုဆိုသူများရဲ့အမြင်မှလည်းအဆင်ပြေဘူးအဲ့တော့ကိုယ့်ရဲ့ခန္ဓာမှုမှလည်းအဆင်မပြေဘူးကိုကောင်မှလူသူများကြည့်မကြိုက်တော့တာပဲဒါကိုယ့်ရဲ့အပိုင်ဖြစ်သွားပြီလေဟိုစတွဲခါစံတော့ကတော့တငယ်ချင်းမလို့လို့ဘာလို့လို့အဲ့လိုမျိုးပုံစံလေးတွဲခဲ့တာအိမ်တော်ကြသွားပြီဆိုတော့ပြီးတော့သူကလည်းကိုယ်တည်ရင်ဝင်သူ့ရဲ့ချစ်သူဖြစ်လက်ခံတော့အဲ့အိမ်တော်ကြတဲ့အချိန်မှာပဲစလက်ခံသွားတယ်ပေါ့လက်ခံသွားတဲ့အချိန်မှာဟိုမကြိုက်ဘူးကွာသူများကြည့်နေမကြိုက်ဘူးအဲ့လိုမျိုးဆိုတော့မဖြစ်ဘူးလို့ဒီပုံစံနဲ့ဆက်နေလို့ရှိရင်တော့သူ့ကိုလည်းကိုကအခုအပိုင်ပါလို့မတက်တိုင်တက်ပြလို့မရဘူးကွာတည်ရင်ဘယ်လိုဖြစ်ကြွားချင်းနေပိုင်ဆိုင်ဝက်ထားလေးရှိရပြီတော့အဲ့လိုမျိုးဆိုတော့အဲ့ရနေပြီမစပီးပါညက်ပြီးပြောင်းလိုက်တယ်စပြောင်းတော့ဘာဖြစ်လဲဆိုတော့သူနဲ့အိမ်တော်ပြန်ကြတော့နော်ပြန်ကြတော့သူကလည်းအလုပ်ပြုတ်သွားတယ်ကိုကလည်းအလုပ်ထွက်စားတင်နေတာအဖိုင်နေရပြီးတော့ထွက်စားတင်သွားတာထွက်စားတင်တာအလုပ်ကလည်းမရအောင်အဲ့မှာပြန်ဝင်တော့အလုပ်ကဘယ်မှမခေါ်တော့ဘူးမခေါ်တော့ကိုယ့်ရဲ့ပုံစံကြီးကြက်ကိုယ့်ရဲ့အခြေအနေကိုမကြည့်တော့ဘူးကွာအဲအရင်တော့ကကျွန်တော်ဒီမလုပ်ခင်တော့ကမိုဘိုင်းမှာလုပ်ခဲ့တယ် Wi-Fi နဲ့မှာလုပ်ခဲ့တယ်လုပ်ခဲ့စဉ်တော့ကဟိုဘယ်ဆိုင်ရမလို့လိုချင်တယ်ကွာခေါ်ချင်တယ်အလုပ်အလုပ်တော်တော်လေးလေးပုံစံလေးနဲ့အဲ့လိုခေါ်ချင်ရတယ်အဲ့လိုစချိန်လိုက်တော့မလိုချင်တော့ဘူးဟိုပြန်မဆက်သွယ်လိုက်မယ်နော်အဲနောက်မှအမားတို့အကြောင်းကြားလိုက်မယ်အခုပြန်ဆက်သွယ်လိုက်မယ်တိလာညီလေးအဲ့လိုမျိုးပုံစံလေးနဲ့ပဲဟိုဖြေသိမ့်ကြတာပေါ့နော်အဲ့လိုမျိုးဩချိန်မကောင်းနေလေဖြစ်တဲ့အလုပ်တစ်ခုမရဘူးတဲ့အတွက်ကြောင့်လေအဝင်ငွေအခက်ခဲပေါ့အဓိကကတော့နှစ်ယောက်စရက်တီးတော့သူ့ဘက်ကလည်းဘယ်အကူအညီမှမယူခဲ့ဘူးကိုယ့်ဘက်ကလည်းဘယ်အကူအညီမှမယူခဲ့ပဲနဲ့ချက်တီးလိုက်တော့နောက်ဆုံးမှငွေ6,000ပဲကျန်တော့ကနော်အဲ့ရနေပြီးတော့မှအဲ့တော့ကဟိုဘလို့လိုက်ကြည့်ရဲ့အပင်နေစိုက်တာတော့ကလက်ကောင်းနေဆိုလို့အလုပ်ရမယ်ဆိုလို့အဲ့လိုနောက်ဆုံးကြမှာအလုပ်ရသွားတာနော်နှစ်ယောက်လုံးသူလည်းရသွားတယ်ကိုလည်းရသွားတယ်အဲ့လိုလေးပေါ့အဲ့လိုစားဖြစ်တော့အဲ့မှာအခက်ခဲတစ်ခုနောက်တစ်ခုကตุ๋นเน่ซะบิอยู่ไล่บิโลเน่บักกูเปียวไล่ดาเปียวเลยเปียวไล่ก็ไอ้มาไอ้มาดิเนาะไอ้มาเนี่ยตะเมียอจี้อจี้ดิไอ้นอกก็จ้องเสียมาโลดิเจ้าเสียมาโลดกูมาเลซ่าได้อจี้ดิอ่ะนี่เปียวมาบอเปียดูอฉอกดูตัว6เนี่ยล่ะไอ้เสียมาอฉอกมาล่ะไอ้หลูนี่เปียวดากว่าไอ้หลูมาเนี่ยมาคันจริงเปียวอยากจะเลือกต้วยตั้วต้วยล่ะลงต่อเลย
ที่บางวันนี้มาเราเห็นจะเข้ามาขยายที่เรื่องนั้นมาจากเราเห็นจะเข้ามาขยายที่ชาบ้าวันจีนี่ตัวส่วนจะน้องยังจะดีกว่าไรบุระที่ออนไลน์ช่วยดูเลยดีไรบุระดีไรบุระเลยดีจะมาเมืองเอากูไรไม่ตัวละส่วนเราพิสิทธิ์คุยกันเราเนี่ยทำยังไม่สกัดดีกันเนี่ยทำงานเราอยากจะสกัดบ้างแล้วการเรียนงานเราตอนนี้อาเปียนี่อาไปชี้ยาตัวแต่ตายลิเราคู่ด้วยปูเบียเจนอาบูมือลิเจนอ่ะเดี๋ยวเธอไม่ตัวดูไรไม่สกัดดูตัวจ้าละดูตัวตัวลูกชิ้นไอพีจีเช้ามาด้วยกว่าเกาหลีเนี่ยมีอะไรลีหรือเชื่อใจแล้วก็ใส่ดูเลยทำให้เปลี่ยนเปลี่ยนเปลี่ยนไม่เปลี่ยนไหนเปลี่ยนไหนตัวกูว่าเลยที่ห้องมงสีดีไปส่วนละกูเลยแต่ไอ้ไม่ตรงเงี้ยที่เจ้าเงี้ยตัวอะไรใส่ปุ๋ยส่วนไอ้นี่มาไม่ตีกูเนาะไม่ตีอันนี้ว่าที่เราปนกันในเส้นนี้มาสูรุ่ยชินเนาะปูเบียวเปลี่ยนขันไหมปูเบียวตัวเนี้ยจีไอ้เรื่องแค่ไม่ว่าเนาะโอ้กว่าอย่าทำอยู่เชื่อที่มือลุยอะไรเปลี่ยนจ้าอะไรไปเลยไอ้เรื่องมีกว่าเราที่เดี๋ยวสูที่สักกี่ชาติที่อยู่เนาะอะไรมือตักแค่แค่ไหนชีตู้ตีอะมาตู้ไปที่ก้าวไปตู้ไปที่อะวะตัวไม้เนี่ยมิกลี่เนี่ยตัวมิสูตัวไม้อะมาที่มือที่อะแล้วมันมิกลี่อะปุ๊บที่ไงเดี๋ยวนี่โน้ตเอจีบาลาเขาใช้ที่เราอมยายตู้บ้าวยี่มันเราไม่รู้มิจฉาขนาดเนาะแล้วอมยายก็มันนี่พาลุลุ่มอยู่อะไรมือลุ่ดอะไรมาสายงูเลยเชิกาเชิบเอเชิกูเชิลูกเอมีเที่ยวกูเที่ยวเชิชิมิดาเนี่ยเชิชิมิดาตัวเด็กเนี่ยยูเดเดลุนเลยสายเนี่ยเปียลุนเลยสายเนี่ยมิดาลูกเอมีอีเจนเนี่ยว่ามีลุ่มยี่โน้ปูลามาเว้ตู้จะโน้ชิเลสว่ากันมิงลี่วันนี้ก็จะมาเลยมาเดียวหรือมีเดียวหรือต้องการยินเดียวหรือชิดเดียวจะลีเดียวหรือเนี่ยใช่ไหมเลยพี่เดียวหรือกูเดียวหรือเข้มงวดเดียวหรือนี่จะส่งตัวเองตุ้มยาลูนันซี่ท่าไหนเนี่ยว่ากูนี่ท่าดูสิกูตู้ด้วยบ่เนาะตู้เดียวด้วยกูพี่ตรงไหนตรงท่าบีเดอร์ลุงมิวเลยเป็นมิวสิจินเนี่ยว่ากูชิดได้อยู่กระเทียนที่ไล่มาตุ้ยสิจิ้งอะไรเลยตุ้ยจะมาลูลีเดียวเดียวชิ้นยาบีเบ่บ่ลุงมิวเลยเป็นตุ้ยสิจินเนี่ยลุงมิวตั้งแค่แค่นั้นเลยใช่บ่มีอะไรเราไม่เจอหรอกบ่เพราะว่าเนี่ยเแต่งี้จริงแต่เอาซะไม่สุดเลยมาแล้วเออพี่พี่อะไรบ่เลิกดีเลยมาแล้วโอ้เราอยากจะเลี้ยงเนี่ยสาวพับลูกด้วยอะไรบ่ตู้ตัวอยากจะเลี้ยงสุดลูกเช่นบูบิกาเวบินเนน่าบ่ตัวย่าอีไปลาจูลูกชิลูกเช่นเราแม่เนี่ยเราไม่กลิ่นพี่เดียวกูซึ่งมาบินเนี่ยบ่เออพี่เมียนั้นตู้ลูกก็ลุยนะกูยินดีเออลูกพ่ออยู่แบบกูลุยกูมันมาลุยป้าเมียป้ามือชิ้นตู้กลิ่นเออลูกพี่สุดลูกเช่นมาอีกเลี้ยวบาลูลูกพี่ว่าเลยมาชิดตุ้มชิวที่ไหนเนาะอะไรมาตีมาตาลีบ่ตู้พี่ว่ากว่ามาใช้บุษราตาลีกว่าพี่อะไรเดี๋ยวเอาลูกพี่อะไรบีสเลยสิถ้าตัวเราปีนี้ได้ในวันลาไปสู้ตัวที่เราสาระไม่ใช้บุสาระอะไรพี่ก้องพี่เลยไม่ได้แต่ตัวเองคันหัวปากก็ชาติก็สวัสดิ์ชีเลยตู้พี่ว่าเลยแม่ลูกอยู่สาระไม่หัวปากพี่ว่าเลยแม่ลูกอยู่สาระไม่หัวปากยี่โมโม่เนี่ยหาตาบุญเนี่ยพี่ว่าตู้ปากสิกันนะจะมาเข้าในนี่ข้ามาอุโมงค์นี่พี่ว่าน่าชีเอแล้วมันจะทำให้ปลุกพี่คลีอาไม่ใช้บุษราเลยสิกว่าเออเปียวเปียเลยมาคลิปอารมณ์เปียวเนี่ยคลิปเวชีดีละอารมณ์มีกว่าเปียคลิปอยู่ท่าละมาคลิปเปียวเนี่ยเนาะคลิปงูรามเองอะไรเนี่ยจะมันซาละกูรู้สึกจริงเลยกูเอออารมณ์เปียวบ้านเนี่ยจันทร์เราชิดด่าลีกูเออชิดชิมไปแล้วอีเจนเนี่ยกูชิดจีมีงูสิมีใจจีเนาะกี่อะไรเก่าเนี่ยจันทร์เราเลยซาละเราซาเราไม่ซาเองมาเราไม่กี่บ่าวกว่าเออฮับบี้เนาะกูไม่ซาเนี่ยคลิปไม่ใจหูอะไรแบบนี้กูว่าเปียวเปียมีอะไรตัวจันทร์เราทุกอย่างเสียไม่ก้อนยิงตัวปูเปียวมันเนี่ยแหละถึงยิงเดี๋ยวบ่ว่าพี่เลยเลยมีรู้ไหมอ่ะคุณเช่นนี้แหละเอลูตู้ใส่เธอตู้เซมเปียชินตู้มันเปียวตู้ใส่เก้าเนี่ยตีแล้วข้าใช้เปียวเปียฮะแต่ชอบวิดีโอสมาร์ทได้เลยเอ้งานนั่นโมโหผู้นี่กูทำนั่นโมโหกูรู้น้องไม่ตีอู้เซมเปียชินเปียวเปียบลูบลูบลูไอ้สินะปัญญาเราจาวาเราเลยตีจาวาตู้มีน่ะมือยาวจังนะถ้าเราไม่ใช่ผู้ดีลูเราสุดเราไม่ใช่ผู้เอลูกูหันในกูไปสิ่งที่ไรดาวาตีเปียวเมียวเปียวมีเอาโอ้ยังยิ่งไม่ป่วยเลยกูว่าตู้หันในตู้ยิงเกลียวว่าตัวโอ้บลูมเลยโอ้มีจ้าสุดเลยมาตุ้มมันยังเต็มพี่ยอดแต่บอกว่าอะไรมีตุ้มมีจ้าตุ้มนี่กูมองมาเนี่ยเลยกูเลยตุ้มเนี่ยตุ้มใช่กูอะไรไล่ยินไล่ยินเนี่ยไล่มันมีอยู่ไล่มันมีตุ้มเองมีอ่ะไอ้คลิปอะไรอีล่ะตุ้มอะไรมีอยู่ล่ะอะไรคู่เรียกคลิปไปว่าอะไรมีตุ้มยังอะไรคลิปไปตุ้มอัตตะการนั่งสังกัดชีวัยก็ทำมันตุ้มคลิปไปกูเช่นนี้คลิปไปอะไรพวกเดียตุ้มอะไรลูนี่นู่นนักแค่มาลีสอ๋อเองอ่ะชิลูอยู่ชาลาเวลีอะไรไปตุ้มตู้บลูปงานนี้อิมูชิเปียวน่าตู้บลูพี่นี่พี่ตู้บลูอิมูชิเปียวบลูอ๋อไอ้ลูเวลาอยู่กูหันเนี่ยกูไปพาตาเปียนไล่ตามยาเลยแล้วจะให้ยี่ลูตัวเล็กยี่ลูมีชีวิตตัวตุ้มยี่จะตามยาเลยยังญี่ปุ่นเนี่ยไม่ฮู้กูเลยซาโร่เนาะตู้ก็มิงลี่เราหนีเราก็ว่าเอาจ้าลี่เนี่ยไล่ไปตัววินดูราชีตัววินดูเอากูปงานเปียวมาเราเลยมิงลี่เนี่ยเล่นดูเลยเจ้าจ้าลี่เนี่ยเล่นดูเออกงลูตู้เนี่ยตู้สกัดก็ดูเนี่ยกงลูตัววินดูเลยวินดูเอาไว้ဒီတိုင်းမဲ့စီးပွားရေးလူမှုရေးရှိတာပဲဆိုပြီးတော့ကိုယ်စိတ်ထဲမှာပဲအလိုတွေးလိုက်တာပေါ့ဟုတ်ကိုကိုအလိုလိုက်ပဲကိုကိုအလိုလိုက်ပါဘီဘီဘီကဒီလိုပဲလीအလိုအလိုအလိုအဲ့အဲ့တော့ကြောက်နှစ်နှစ်ကျော်တော့လीအဲ့အဝတီပါရှော့ပြပြန်အများကြီးတော့မတင့်တယ်ဘောကွာတည်ရမလားအဲ့လိုမျိုးဆိုဒါမဲ့သူကပြောတော့ပြားပြောကျွန်တော်လည်းရှက်တာကွာတည်ရမလားအဲ့နီကအဲ့လိုမျိုးလုံမမိမတယောက်ကိုရမှာလားဆိုစဉ်းစားငါတို့တကယ်ရောချစ်လို့လားငါတို့ခိုင်းစားမှလားဆိုတော့သူကဝင်မှာပါဆိုတော့ကိုလည်းအိမ်မှာအငယ်ဆုံးလေအငယ်ဆုံးအလိုလိုက်ခံရတယ်ဒါပေမဲ့သူနဲ့ချမကွာအကုန်လို့ဆက်ထိုက်ရကွာလုတ်ပြီးနေတော့အဲ့မှာစိုက်ကူလည်းဝင်လာလည်းပါတယ်ကိုယ့်ရဲ့အရာရောဆုံးလို့ပြီးသူ့ချစ်တာသူကကိုယ့်ကိုအလိုခိုင်းစားမှလားဆိုတော့ဘယ်လိုဖြစ်ဘေးရဲ့စိုက်ကူမှများရင်
ဝင်လာပဲလေနော်ဘေးကဆိုင်ကိုသွင်းဝင်လာပဲအဲ့လိုမျိုးဆိုမှသူ့မဲကိုကနေကိုအဝိရှော်တော့လို့ကိုကနေကိုမြူးတိုင်းလို့လောက်သွားမှလို့ကိုကိုထမင်းရိုက်ပြင်းတော့အဲ့လိုပြောလိုက်တာရှင်ကျမဟုတ်လေစာယူတော့ငါပြောထားလေအကုန်လုတ်ပေးမယ်လို့အဲ့ဒါပေမဲ့တကယ်လည်းမလုတ်တော့ဘူးသူဟာနေသူလေအဲ့မြူးစားတဲ့တဲ့ကျွန်တော်ကြည်နေဆောက်ဖက်နေသူကြည်အဲ့ပစိုးတထဲကိုမြူးတယ်နဲ့ပက်လက်လေးလဲနေပစိုးကြီးကဝေးရိုက်မောက်ပြီးအမလိုက်တိုက်အဲ့လိုအဲ့တော့ဘာလုပ်တာလဲဆိုမြူးတတာလေးတဲ့အဲ့လိုမျိုးအဲ့လိုသူကိုယ်တိုင်ကတော့မလုတ်တတ်တာကွာကလေးလူဘာမှမလုတ်ခဲ့တာလည်းပါတယ်အဲ့လိုမျိုးဆိုတော့ဘာဖြစ်ဖြစ်ကိုယ်ပဲအလိုလိုက်ကိုယ်ပဲအဲ့လိုမျိုးပေါ့ကိုယ်အလိုလိုက်ပဲဟိုတူသူကိုယ်တူရနေနေကိုယ်သူကြည်ပူလောင်နေမတူနဲ့အဲ့လိုဘယ်သူမှမကြိုက်ဘူးလို့မင်းကနောက်ဆုံးပဲလို့မင်းကပထမဟိုပထမဆုံးတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တွေ့တမအငယ်တည်းမှာ तू ကအငယ်ဆုံးပဲကျွန်တော်တွေ့ခဲ့တမအရင်မမနဲ့ပဲတွေ့ခဲ့တာ तू အငယ်ဆုံးအဲ့လိုသူ့ကိုလည်းအဲ့လိုချစ်မလို့လည်းမထင်ခဲ့ဘူးကွာဒါပေမဲ့တနာထားလည်းပါတယ်ချစ်ထားလည်းပါတယ်ချစ်ဆဲချစ်ဆရာလေးလေးစားကြတဲ့ချစ်ဆရာလေးဆိုအဲ့လိုဒါချစ်တာဒါချစ်တော့လေ तू သူ့ကိုလေးပြည့်ညို့အချစ်ဆုံးပဲလို့နိတဲ့လှတဲ့လူလည်းငါ့မျိုးလည်းမရှိတော့ဘူးလို့နိတဲ့ဆိုးတဲ့လူလည်းမတွေ့ချင်တော့ဘူးဒါနောက်ဆုံးပဲလို့အဆိုးကအကုန်လုံးကွာဘာဖြစ်တီးခတ်မဲဟိုနှစ်ဖက်မိဘလည်းအကုန်အခုချိန်သဘောတူတာလေနော်သဘောတူတယ်ဟိုဖက်မိဘဒီဖက်မိဘလည်းအကုန်ကြာမလွယ်ဘူးလေ LGBT တွေတမ်းမှာဒီလိုမိဘတွေကခွင့်ပြုတာတော့ဘာလို့ဆိုတာတော်တော်ကိုရှာရှာတော်တော်ရှာရှာကိုရှိတယ်အဲ့ဒီထားတခုမှ तू မိကိုမောင်မားတွေမိသားစုတွေဆိုလည်းဘာဖြစ်ဖြစ်ကိုသားတယောက်လိုတမတ်တယောက်လိုလိုလက်ခံလာတယ်ခေါ်တာပြုတာမှအစားအဲ့လိုမျိုးကိုဘကဆိုလဲသူ့တမီးလိုချွေးမလိုအဲ့လိုလက်ခံသွားတယ်အဲ့ဒါလေးနဲ့တော်တော်တိဆောက်ခဲ့ရကဒါကိုလည်းအချိန်အများကြီးယူခဲ့ရနော်အဲ့လိုစသွားတော့ဆိုအမေဆိုသူနဲ့ယူတော့အဲ့လိုအမေလို့လာမခေါ်နဲ့ရှက်တာလဲပါပါတယ်အဲ့လိုကြောင်းဆရာမတယောက်ကနေပြီးတော့မှအဲ့လိုယူလိုက်တော့လေအရင်ရှက်သွားတာအရင်ကညီမနှစ်ယောက်ရှိရအောင်အဲ့လိုမှလက်မခံနိုင်ဘူးအဲ့လိုလက်မခံနိုင်နေတာတော့မှမဟုတ်ဘူးလို့ကျွန်တော်စဉ်းစားမိဘကတောင်းစုပလုံးစုကိုတော့ပြစ်မှာပြည့်ပြစ်လိမ့်မယ်ဒါသမီးစုကိုတော့ပြတ်မို့ပြီးဆိုးသွမ်းနေလို့လည်းမဟုတ်လေပြီးတော့ဘာမှလည်းဟိုပြောမလဲအခုချိန်ဒီအရေးစစ်လေးတော့ကိုရပါကြအဲ့လိုစိုးစိုးဝိုင်းမရှိခဲ့ဘူးကိုဟန်နဲ့ကိုအထင်းကိုနဲ့ပဲသွားတာဆိုတော့အဲ့လိုအရှက်ရအောင်လို့မလုပ်ခဲ့ဘူးဘွေးရပြီးရဲ့အချိန်ထိလည်းမိန်းကလေးတယောက်လိုမြင်ကျင်တဲ့ပုံစံနဲ့တကယ်ကိုနေခဲ့တယ်နွဲ့နှောင်းလေးပဲမိသားစုအရှက်ရမယ့်ကိစ္စဆိုလုံးဝမလုပ်ဘူးကိုလေးမလည်းဖေးဆိုင်ရှိတော့မှဒီနှစ်လမ်းရှိရကွာလေဖေးဆိုင်ရှိရဖျက်ရှောက်ကမှဆိုမရှောက်ဘူးတခြားလမ်းနဲ့ပတ်သွားတာအဲ့လိုမျိုးဟိုတခြားတယောက်နဲ့အမျိုးသားတယောက်နဲ့ပေါ့နော်အတက်ရွေရောက်တဲ့မျိုးသားတယောက်နဲ့စကားပြောခဲ့နေတော့မှငါဒီအချိန်ဒီယောက်ျားနဲ့ဒီလိုပြောရင်ငါမိသားစုဘယ်လိုပြောခံရမလဲနေတမီလေးဟိုနားမှာတွေးခဲ့တယ်နော်ဘယ်ကောင်းလဲဘယ်လိုပြောနေရဆိုအဲ့လိုငါမိဘအရှေ့ရမယ်ဆိုတဲ့အတွင်းနဲ့တခုခုလှုပ်ခံနေရင်အရှေ့ကြီးစဉ်းစားတယ်ငါဒီလိုလုပ်ရင်ဒါတင့်တယ်ပါမလားအဲ့လိုပဲဟိုတခြားမိကလေးနဲ့စကားပြောတယ်ဘာညာဆိုလို့ရှိရင်တော့မှလေအတမကြတာမမဟုတ်ဘူးနဲ့အော်မလဲလေအဲတခြားမိန်းကလေးတယောက်နဲ့စကားပြောရဲဆိုရင်တော့လေငါဒီချိန်ဒီလိုပြောလို့တခြားတယောက်ကပဲမြင်သွားရင်သူ့ကိုပြန်ပြောလို့ရှိရင်တကယ်လည်းမဟုတ်ဘူးလေဘယ်တော့မှလည်းမလုပ်ဘူးကွာသူ့တယောက်ပုံမှာပဲတော့တစ္ဆာရှိရှိနဲ့ချစ်ပဲလို့လေရည်ရထားတယ်ချစ်လဲတကယ်ချစ်တယ်ဒီကလေးတယောက်လိုပဲဖြစ်သွားတော့လေအဲ့လိုမျိုးဟိုတအားဆိုးရင်တော့ပြောတာကွာတအားဆိုးပြီနော်ပြောလို့မရတော့လားအဲ့လိုမျိုးပြောလိုက်ရင်တော့တည်ရဲ့သူ့ကိုသူအဲ့လိုမျိုးအဲ့လိုတခုဆိုရင်စဉ်းစားတယ်ငါဒီလိုနေလို့မတင့်တော့ငါမှအမျိုးသမီးရှိရတဖက်မိန်းကလေးလည်းအရင်ကြီးရောလာတယ်တချို့ဆိုလည်းဟိုအလုပ်ကိစ္စလည်းဖြစ်ကောင်းဖြစ်လိမ့်မယ်ပါစင်နေရလည်းဖြစ်ကောင်းဖြစ်လိမ့်မယ်အဲ့လိုဖုန်းတွေဆက်တာတို့ဘလိုဘလိုဆိုကျွန်တော်ကအမျိုးသမီးရှိရအဲ့လိုမျိုးမပြောနဲ့မစုံနဲ့ရင်ဖွင့်လို့ရတယ်ရင်မဖွင့်လို့ရမရတာမဟုတ်ဘူးပြောပြချင်ကျွန်တော်တို့လည်းများများရှိရှင်တို့စပီကာဖွင့်တာများတယ်မိန်းကလေးနဲ့စကားပြောကြားတယ်ပြောပြလေအမလည်းရှိရညီမလေးရဲ့ခံစားချက်ကိုကြတော့အကူကကိုချင်းရမစားနိုင်ဘူးအမကပဲကိုချင်းစားနိုင်မှာဒါအချင်းချင်းပဲပုံနာလိမ့်မယ်အဲ့လိုမျိုးဆိုရင်တိတ်ပြီးတော့မပြောတော့ဟိုကိုဟာနဲ့ကိုပဲရှောင်းတာများတယ်ဘာလို့ तू ကလည်းတော်တော်မပြောဘူးလေ तू နဲ့မပြောနဲ့မကြိုက်ဘူး तू အဲ့လိုမျိုးပြောတော့ကြိုက်ဘူးဆိုဘတ်ကဘလော့ဘလော့ပါလားအဲ့လိုမျိုးအဲ့လို